မြန်မာခရိုနီလက်နက်ပွဲစားဦးထွန်းမင်းလက်အပေါ်ထိုင်းရဲတပ်ဖွဲ့ကဆွဲဆိုထားတဲ့ဆွဲချက်တွေအတိုင်းထိုင်းတရားရုံးရက်ချန်ထားတရားရုံးကလက်ခံလိုက်ပါတယ်။ဒါ့အပြင်ဦးထွန်းမင်းလက်နဲ့တပ်ဖွဲ့ရဲဖြစ်တဲ့ရေကင်ကဖမ်းဆီးရမိထားတဲ့အပေါင်းပါ6ဦးကိုလည်းတည်တံချမှတ်လိုက်တာပါ။အသက်53နှစ်ရွယ်မူရဲစေဝါဖောက်ကားရောင်းဝယ်တဲ့ဦးထွန်းမင်းလက်ကိုတော့နောက်ထပ်ထိုင်းနိုင်ငံသား3ယောက်နဲ့အတူစက်တင်ဘာလကထိုင်းနိုင်ငံဘန်ကောက်မြို့မှာဖမ်းဆီးမိတာပဲဖြစ်ပါတယ်။အရင်ကဖမ်းမိထားတဲ့တခြားအပေါင်းပါ6ဦးကိုလည်း3နှစ်ကြာစုံစမ်းစစ်ဆေးခဲ့ပြီးတဲ့နောက်ဇန်နဝါရီ23ရက်နေ့ကတည်တံချမှတ်လိုက်တယ်လို့ထိုင်းရဲကျွမ်းကျင်သူစတီဗင်ဆန်းယူကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားတာပါစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့မိသားစုနဲ့ဆက်နွယ်မှုရှိတဲ့အသက်53နှစ်အရွယ်ဦးထွန်းမင်းလက်ကိုပြီးခဲ့တဲ့စက်တင်ဘာ18ရက်နေ့ကဘန်ကောက်မြို့မှာဖမ်းဆီးလိုက်တာလည်းဖြစ်ပါတယ်သူကိုအမြင့်ဆုံးပြစ်ဒဏ်ထောင်ဒဏ်15နှစ်မှာတေးဒဏ်အထိအပြစ်ပေးနိုင်တဲ့မူရဲစေဝါရောင်းဝယ်မှုငွေကြေးခဝါချမှုနဲ့နိုင်ငံဖြတ်ကျော်ရာဇဝတ်မှုတွေနဲ့ဒီဇင်ဘာ23ရက်နေ့ကစွဲချက်တင်ထားတာပါဒီဖြစ်စဉ်နဲ့ပတ်သက်ပြီးအမေရိကန်စုံစမ်းထောက်လှမ်းမှုတွေရှိနေတာကြောင့်ထိုင်းဆိုရကဥပဒေချောင်းရသွားနိုင်တယ်လို့တရားလွှတ်တော်ရှေ့နေဦးကြီးမြင့်ကသုံးသပ်ပါတယ်။ CIA ကဒီကိစ္စကိုမျက်ရည်မပြတ်ကြည့်ကြဒီကိစ္စတွေအကုန်လုံးပေါ်ထုတ်တာဖန်နာစီတာအကုန်လုံးတရားဝင်ကြီးရောက်အောင်မလုပ်တာအမေရိကန်ရဲ့ဟလာအမေရိကန်အစိုးရထောက်လှမ်းမှုတွေအောက်မှာဖြစ်တာဒါကြောင့်မလို့အဲရည်ရည်ရာရာလုပ်လို့ကတော့အမေရိကန်မခံဘူးမင်းကမခံဘူးထိုင်းကိုပြန်ကြိုက်လိုက်မယ်ဆိုရင်အဲထိုင်းအာဏာပိုင်ကြီးကအခြေကိုပြုတ်ကျသွားနိုင်တယ်နော်အဲအဲ့ဒါမလို့သူတို့လည်းသိရယ်အဲအဲ့ဒါမလို့ထိုင်းကတော့ဥပဒေအရပဲဆက်ပြီးလုပ်နေတယ်ပေါ်ထုတ်နေတယ်အဲ့ဒါတော့အတိအချာပဲဗျာကျွန်တော်အဲ့ဒါတော့ယူကြည့်ပါတယ်ထုံးမလတ်တို့အုပ်စုကိုလည်းရဲရီတင်ထားတဲ့စွဲချက်အတိုင်းတရားရုံးမှလက်ခံအတည်ပြုလိုက်ပြီးဖြစ်တယ်လို့စစ်တပ်ခန့်အထက်လွှတ်တော်အမတ်ဥပကိနဲ့ပါဆက်နွယ်မှုရှိကြောင်းရဲရီမှာအချက်လက်အများကြီးရရှိထားပြီးဖြစ်ပါတယ်လို့စတီဗင်ဆန်းယုကရေးသားထားပါတယ်။ဦးထုံးမလတ်နဲ့အတူထိုင်းအထက်လွှတ်တော်အမတ်ရဲ့တမတ်ဖြစ်သူမှလည်းစွဲချက်အတင်ခံထားရပြီးစုစုပေါင်းစွဲချက်အတင်ခံရသူ၈ဦးထဲမှာမှ၂ဦးဟာမြန်မာပြည်ဘက်ထွက်ပြေးလွတ်မြောက်သွားတဲ့အတွက်ရုံးတင်တရားဆွဲဆိုနိုင်ခြင်းမရှိသေးဘူးလို့သိရပါတယ်။ထွက်ပြေးသွားတဲ့အဖွဲ့နဲ့ဆက်နွယ်သူထိုင်းအထက်လွှတ်တော်အမတ်ရဲ့အကြံပေးကိုတော့မူရဲစေဝါနဲ့ငွေကြေးခွာချမှုမှာအားပေးကူညီမှုနဲ့ဖမ်းဆီးခဲ့ပြီးသူ့ရဲ့ပိုင်ဆိုင်မှုဘက်ငွေတန်း900ကျော်ကိုသိမ်းဆည်းနိုင်ခဲ့တာပါ။ပြီးခဲ့တဲ့ဇန်နဝါရီ20ရက်နေ့ကထိုင်းဘရင်တပ်မတော်ကာဝေးဦးစီးချုပ်နဲ့မြမစစ်ကောင်းဆောင်မင်းအောင်လှိုင်တို့ဟာရခိုင်ပြည်နယ်တန်တွဲမြို့မှာတွေ့ဆုံခဲ့ကြပါတယ်။အဲ့ဒီတွေ့ဆုံပွဲမှာတော့နှစ်နိုင်ငံနယ်စပ်လုံခြုံရေးကိစ္စထိုင်းနိုင်ငံရောက်မြန်မာဒုက္ခသည်တွေနေရပ်ပြန်မှုစစ်တမ်းကောက်ယူရေးကိစ္စနဲ့မူရဲစေဝါတားဆီးနှိမ်နင်းရေးကိစ္စတို့ကိုဆွေးနွေးခဲ့ကြတယ်လို့ထိုင်းစစ်တပ်ဘက်ကထုတ်ပြန်ထားပါတယ်။အဲ့ဒီတည်းကမှမူရဲစေဝါတားဆီးနှိမ်နင်းရေးကိစ္စမှာစွဲချက်အတင်ခံရသူ၈ဦးထဲမှာ2ဦးဟာမြန်မာပြည်ဘက်ထွက်ပြေးလွတ်မြောက်သွားတဲ့အတွက်မြန်မာနိုင်ငံကဖမ်းဆီးပေးတင်ကြောင်းဆွေးနွေးတာဖြစ်နိုင်တယ်လို့တရားလွှတ်တော်ရှေ့နေဦးကြီးမြင့်ကပြောပါတယ်။အဲ့ဒီထွက်ပြေးသွားတဲ့နေရာကိုဖမ်းမယ်လို့မလင်ကတောင်းရှိတယ်။အဲ့ဒါကိုထိုင်းစိုးကကဒါကိုစီးဥ်စုကဒီတစ်ဆင်းအဲဒါကိုဖိအားပေးနေတယ်ဖြစ်နေ။နေရာထွက်ပြေးသွားတယ်အမှုကပေါ်နေဘသူဆိုတာပေါ်နေ။အမှုတွေရအောင်ရုပ်ရှိရောင်းနေ။နေရာကဘာမှလည်းငါနဲ့ထွက်ပြေးတယ်ဆိုတာလေလူနာမနဲ့ပေါ်နေ။အဲ့ဒါကိုမြန်မာနိုင်ငံကလုပ်ပေးဖို့ပေါ့။တကယ်လုပ်မပေးဘူးရည်တရတာလုပ်လို့ဆိုအင်တာဘိုးကိုတောင်းကြလိုက်။အင်တာဘိုးကဝင်ဖမ်းမှာအဲ့ဒါမျိုးတွေရှိတယ်ပေါ့ဗျာ။ဒါကြောင့်မလို့အဲ့ဒီလိုကြောက်ကြတာဟာတော့တော်တော်မဟုတ်ဘူးလေးလေးလေးနဲ့ပြောတာဖြစ်တယ်ကျွန်တော်တော်ယုံကြည်ပါတယ်ဗျာစစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့တန်းဖြစ်သူဦးအောင်ပြည့်စုံပိုင်ဆိုင်တဲ့တံပိုးကြီးကွန်ဒိုအခန်းတစ်ခန်းပိုင်ဆိုင်မှုအထောက်အထားနဲ့တမီးဖြစ်သူဒေါက်ခင်တိရိတတ်မွန်တို့ရဲ့ဗန်စာအုပ်နှစ်အုပ်ကိုထိုင်းရဲတွေကတင်ဆက်ရမိကြကြောင်း Justice for Myanmar ကဇန်နဝါရီ17ရက်နေ့ကထုတ်ပြန်ထားပါတယ်အထက်လွှတ်တော်မန်ဥပကိနဲ့မင်းအောင်လှိုင်လူယုံထွန်းမင်းလက်တို့ပိုင်တဲ့ Aran Group ကိုငွေတွေလွှဲပေးနေတဲ့ဗန်စာရေးပေါင်း250ချီကြောင်း Aran Group ရဲ့ငွေလဲပတ်မှုဟာဘတ်တန်းပေါင်း150ကျော်ရှိကြောင်းစတီဗင်ဆန်းယူကရေးသားထားပါသေးတယ်။တေးတန်ချမှတ်ခံလိုက်ရတဲ့6ဦးမှာ2ဦးကိုဗန်စင်းပေါင်း100ကျော်ရှိပြီးဗန်စင်းတစ်ခုကိုဘတ်တန်း100ကျော်စီရှိကသူတို့ရဲ့ငွေတွေကို2ဦးနဲ့2ဦးအစင်းစင်းလွှဲပြောင်းကြပြီးနောက်ဆုံးအဆင့်မှာတော့ဦးထွန်းမင်းလက်နဲ့ဥပကိရဲ့ Aran Group စီကိုလျှက်စစ်ဓာတ်အားကားလို့ဆိုပြီးပြန်လွှဲတာတွေပြုလုပ်ထားတယ်လို့သိရပါတယ်။ထိုင်းလွတ်တော်မှန်ဥပကိပန်ချာရီကံရံမှာ Aran Group ကာစီနိုလုပ်ငန်းကိုတည်ထောင်ခဲ့သူဖြစ်ပြီးဒီလုပ်ငန်းကိုဦးထွန်းမင်းလက်နဲ့အတူချုပ်ကင်ထားသူဖြစ်ကြောင်း Justice for Myanmar ကဇန်နဝါရီ17ရက်နေ့ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်
အလွိုင်းကာစီနိုလုပ်ငန်းမှာဦးထွန်းမလတ်ဒါရိုက်တာဖြစ်တာဝန်ယူထားတဲ့ထိုင်းကုမ္ပဏီအလွိုင်း Group PNE ပါတဲ့နေဆက်ဖြတ်ကျော်လျှက်စစ်ဓာတ်အားဝယ်ယူမှုမှတစ်ဆင့်ထိုင်းနိုင်ငံငွေကြေးစနစ်အတွင်းကိုတရားမဝင်ငွေကြေးတွေထည့်သွင်းနေတဲ့ငွေကြေးခဝါချမှုနဲ့မူးယစ်ဆေးဝါးရောင်းဝယ်မှုကွန်ရက်တစ်ခုရဲ့အစိပ်ပိုင်းဖြစ်တယ်လို့ Justice for Myanmar ကဖော်ထုတ်ထားပါသေးတယ်ထိုင်းဆိုရကယခင်ကလေးကဖမ်းဆီးထားတဲ့6ဦးကိုတေတံချမှတ်လိုက်ပေမဲ့အသက်53နှစ်အရွယ်မူးယစ်ဆေးဝါးဖောက်ကားရောင်းဝယ်တဲ့ဦးထွန်းမင်းလက်ကိုတော့ဘလို့တရားစီရင်မလဲဆိုတာစောင့်ကြည့်ရမှာပဲဖြစ်ပါတယ်ခင်ဗျာ။